ဒီသတင်းပတ်အနောက်မှာရုရှားနဲ့ယူကရိန်းအကြက်တဲတွဲဆုံဆွေးနွေးမှုတွေကိုထောက်ခံအားပေးတဲ့အနေနဲ့ယူကရိန်းနိုင်ငံကိုရောက်ရှိနေတဲ့အမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကင်ကရုရှားသမ္မတဗလာဒီမီယာပူတင်ကိုငြိမ်းချမ်းတဲ့လမ်းကိုယူချေဖို့ဇန်နဝါရီလ19ရက်ပေါ်လူနေ့ကတိုက်တွန်းလိုက်ပါတယ်။ပါလီမန်ဥရောပမှာမေးတွေနဲ့ဆွေးနွေးမှုနဲ့တောက်ကြနေဂျနီဗာမှာပူတင်နဲ့
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒီအကြောင်းအရာကိုတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒီအကြောင်းအရာကိုတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒီအကြောင်းအရာကိုတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒီအကြောင်းအရာကိုတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒီအကြောင်းအရာကိုတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒီအကြောင်းအရာကိုတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒီအကြောင်းအရာကိုတော့ကျွန်တော်တို့ရ
ဖြင့် ရုရှား နိုင်ငံရေး ဝန်ကြီး ဆာဂီလာ ရော့ဖ် နဲ့ တွေ့ဆုံဖို့ တောက်ကြာနေမှာ ကြေညာထားပါတယ်။